2015ခုနှစ်တကြားမှာအရင်နှစ်တွေကလိုပြိုင်ပွဲတွေမရှိတဲ့အတွက်တန်ကြပ်သမားတွေလည်းအခက်အခဲရှိနေပါတယ်။ဒီသတင်းကိုလင်းဆက်အောင်ပေးပို့ထားတာပါ။ Final Call ရောက်ကြတော့ခေါ်တော်ပြီ။ Yes she is ခေါ်တော်ပြီ။ Yes she is ပြီးမကတိမကနာခေါ်တော်တော်ရဲ့ဇာတိလားခေါ်တော်တော်ရဲ့ဇာတိလား။တကြော့ပြန်လာတဲ့တန်ကြပ်လောကမှာတန်ကြပ်တွေနဲ့ပြည်သူတွေကိုဖျော်ဖြေခွင့်ရလာတာနှစ်နှစ်ရှိခဲ့ပါပြီ။ဒါပေမဲ့ Sky နဲ့မြို့တော်မန်တက်ကပြီးခဲ့တဲ့နှစ်နှစ်တုန်းကလိုတန်ကြပ်ပြိုင်ပွဲတွေကိုဒီနှစ်မှာပြုလုပ်ပေးတာမရှိတာကြောင့်အခက်အခဲတွေရှိနေတယ်လို့ဒုက္ခနဲ့အပြန်ကန်တဲ့တန်ကျက်အုပ်စုအတိုင်ခေါင်းဆောင်တဦးကပြောလိုက်တာပါရင်မနစ်ကဆိုရင်လည်းကျွန်တော်တော်တော်များများတော့အဆင်ပြေခဲ့တယ်အဲဒီနှစ်ကတော့နည်းနည်းဒီစကိုင်းနက်ကလည်းအဲလူလူပဲတင်တဲ့လည်းမလုပ်ပေးဘူးမြို့တော်ခမ်းမကလည်းတန်ကျက်တွေကိုပွဲမလုပ်ပေးဘူးပေါ့ဗျာဒီသူတို့ဒီအကအလှရိန်းလောက်ပဲသူတို့လုပ်မယ်လို့ကြားထားတယ်ဟုတ်ကဲ့အဲ့တော့ကနည်းနည်းကျွန်တော်ဒီလိုမျိုးဒီ TV ဖန်စားပြမှာမရောက်တဲ့တော့ကကျွန်တော်တို့ကကျွန်တော်တို့ဖိတ်တဲ့ဒူတွေရှိမှကျွန်တော်ဖြော်ပြလို့ရမှာဟုတ်အဲ့တော့ကဒီလိုတွေမရှိတဲ့အတွက်ကနည်းနည်းတော့အခက်အခဲလေးတော့ရှိပါတယ်လို့တန်ကျက်ဖြော်ပြမဲ့အဖွဲ့တွေဟာရန်ကုန်တိုင်းဒေသကြီးအစိုးရဖွဲ့ရဲ့စစ်စစ်ခွင့်ပြုချက်နဲ့ပြည်သူတွေကိုဖြော်ပြရတာဖြစ်တဲ့အတွက်ကြောင့်အခုနှစ်အတွက်လည်းစစ်စစ်ကော်မတီအဖွဲ့ကိုတင်ထားရတယ်လို့ဆိုပါတယ်အဲ့ဒီလိုတိုင်းဒေသကြီးစစ်စစ်ကော်မတီကိုတင်ထားတဲ့ထက်ကဦးကျော်ကျော်ဦးကတော့အခုလိုရှင်းပြပါတယ်ကိုးပိုင်ပေါ့နော်ကိုးပိုင်တင်ထားတာပေါ့ကတော့ဒီဇာတိသွေးဇာတိမှန်ပါတဲ့တန်ကြက်တွေလည်းပါတာပေါ့နော်အချိုးပြူတန်ကြက်တွေပေါ့အဲအဲ့လိုမျိုးတင်ထားတာပေါ့အဲ့ဒါမှသူကဘလို့စစ်စစ်ပြီးတော့ဘလို့ချပေးမလဲမသိသေးဘူးလေဒါပေမဲ့တော့များသောအားဖြင့်ကတော့အဖြတ်တောက်နေပြီးချပေးတာများပါတယ်ဒုက္ခနဲ့ပြန်ကန်တွင်တန်ကြက်အုပ်စုဟာ1982ခုနှစ်ကတည်းကတန်ကြက်ဖြောပြမှုကိုပြုလုပ်လာတာဖြစ်ပြီး1986ခုနှစ်နောက်ပိုင်းမှာတခြားအဖွဲ့တွေနဲ့အတူပိတ်ကံလဲရတဲ့အတွက်ကြောင့်တန်ကျက်ဖြောပြမှုကို2013ခုနှစ်ထိအနည်းငယ်ဆကြောပိတ်ကံခဲ့ရတယ်လို့ဆိုပါတယ်။ဒါကြောင့်ပြန်ခွင့်ရတဲ့ဒီနေ့မှာတော့ခေပြိုင်တန်ကျက်တွေနဲ့ပြန်သွားမယ်လို့ဆိုပါတယ်။မင်းကဒုက္ခနဲ့ပြန်ပါနော်။ဒုက္ခနဲ့ပြန်ဆိုတဲ့အတွက်စနစ်ကိုအနိုင်ဝင်ခေကူပြိုင်မယ်ဆိုတဲ့ခေပြိုင်တန်ကျက်တွေပေါ့ခေနဲ့ပြန်တိုးတက်လာတဲ့တန်ကျက်တွေပေါ့နော်ပြုရင်ပြောင်းလဲစရာရှိရလေလက်ညှိုးထိုးပြမယ်ထောက်ပြမယ်အဲအဲ့လိုတန်ကြက်တွေပေါ့နာမည်ကလည်းဒုက္ခနဲ့ပြန်ဖြစ်တဲ့အတွက်ခစ်စနစ်နဲ့ညီတဲ့တန်ကြက်တွေကိုပဲပြန်သွားမှာပေါ့ဒီနေ့ရန်ကုန်မှာပြည်သူတွေကိုတန်ကြက်ဖြောပြဖို့အတွက်တန်ကြက်အဖွဲ့အစည်းပေါင်း20ကျော်ဟာရန်ကုန်တိုင်းဒေသကြီးတန်ကြက်စစ်စေးကော်မတီအဖွဲ့ကိုဖြောပြမဲ့တန်ကြက်စာသားတွေတင်ထားရတယ်လို့သိရပါတယ်ဒီနေ့အတွက်တော့တန်ကြက်ထိုးဖို့အကြောင်းအရာတွေတော်တော်များများရှိနေတယ်လို့တန်ကြက်အဖွဲ့တွေကပြောပါတယ်ကျွန်တော်ကလင်းဆက်အောင်ပါ